တနေ့တာမှာဘာတွေဆောင်ရွက်ကြတယ်လဲတနေ့တာလုပ်ရမယ့်လုပ်ငန်းစဉ်တွေထဲမှာဘာတွေပါတယ်လဲအဲ့ဒီတနေ့တာလုပ်ရမယ့်လုပ်ငန်းစဉ်တွေဟာကိုယ့်ရဲ့နေ့စဉ်ဘဝဖြစ်တယ်เนาะနေ့စဉ်ဘဝဟာကျွန်တော်တို့အတွက်เนาะလာစဉ်နှစ်စဉ်နည်းရေရှိအနာဂတ်ဖွံ့ဖြိုးတိုးတက်မှုစီကိုတည်ဆောင်သွားတယ်သူကတည်ဆောင်သွားတယ်အဲ့ကိုယ်ကိုတည်ဆောင်သွားမယ့်အရာတွေကနေ့စဉ်ကိုလုပ်နေတဲ့အရာတွေနေ့စဉ်ကိုဘာတွေလုပ်နေတယ်လဲဒါကအရေးကြီးဒါကိုသိအောင်ကျွန်တော်တို့ကစဉ်းစားကြည့်เนาะအခုဒီဗီဒီယိုလေးကိုကြည့်ရင်းနဲ့ဒီ live လေးကိုနားထောင်ရင်းနဲ့ကိုယ့်ကိုပြန်တွေးကြည့်ကြည့်ပါကိုယ့်ဘာသာကိုပြန်စဉ်းစားကြည့်ကြည့်ပါငါနေ့စဉ်ဘာတွေလုပ်နေတယ်လဲဘယ်နေ့မှာဘာလုပ်နေလဲနေ့လယ်မှာဘာလုပ်လဲညနေမှာဘာလုပ်လဲညမှာဘာလုပ်တယ်လဲဒီနေ့တာကိုဘာတွေလုပ်ရင်းနဲ့ကုံဆုံးသွားတယ်လဲနော်တနေ့တာကိုဘာတွေလုံရင်းနဲ့ကုံဆုံးသွားတယ်လဲနောက်တနေ့တာကိုလည်းဘာတွေလုံရင်းနဲ့ကုံဆုံးသွားလဲအဲ့လိုကုံဆုံးမှများလာတဲ့အခါမှာတပတ်ကိုဘာတွေလုံရင်းနဲ့ကုံဆုံးသွားတာလဲနော်တစ်လကိုဘာတွေလုံရင်းနဲ့ကုံဆုံးသွားတာလဲပြီးတော့တစ်နှစ်ကိုဘာတွေလုံရင်းနဲ့ကုံဆုံးသွားတာလဲဒီအချက်လေးတွေကိုကျွန်တော်တို့ပြန်ပြီးတော့မေးဖို့လိုအပ်တယ်ရပါမယ်နော်အခုသုံးသက်ကြည့်ကြည့်နော်သုံးသက်ကြည့်ပြီးသွားပြီလားအဲ့ဒါကို comment လေးတွေမှာမန်ကြည့်ပေါ့နော်အစားအဆုံးအကုန်လုံးမဝင်တော့တနေ့တာလုတ်တဲ့နေရာမှာကိုအဓိကလုတ်တဲ့အရာလေးတွေဘာလေးတွေပါတနေ့တာကိုဘာတွေလုံရင်းနဲ့ကုံဆုံးသွားမလဲအဲ့ဒါလေးပြန်ပြီးတော့ check လုပ်ကြည့်စဉ်းစားကြည့်နော် check list လေးပေါ့တနေ့တာလုတ်တဲ့နေရာမှာနော်ကိုကညာအိတ်ခန်းဒီဒါမှညာဘန်းအောင်ရောက်ပြီဆိုရင်ကိုတနေ့တာလုတ်မယ်လို့သတ်မှတ်ထားတဲ့အရာတွေလုတ်ဖြစ်သလားဒါမှမဟုတ်ရင်ဘာတွေလုတ်ဖြစ်နေသလဲဒါကအများရန်ကြည့်နေရမယ်စမ်းစစ်နေရစင်စားနေရကိုတနေ့တာကိုအကောင်းဆုံးစီမံတလာလုံးကြီးတွေတစ်နှစ်လုံးကြီးတွေမစီမံနိုင်ရင်တော့မှတနေ့တာတော့စီမံနိုင်တနေ့တာစီမံတယ်ဆိုရလဲလွယ်လွယ်လေးပဲကိုရဲ့မနက်ပိုင်းအောင်ဘယ်လိုစီမံခန့်ခွဲမလဲကိုရဲ့နေ့လယ်ပိုင်းလေးကိုကိုပိုင်းတယ်နေ့လယ်ပိုင်းလေးပါလေလုံးညနေပိုင်းလေးကိုပါလုံးမလဲညပိုင်းလေးကိုပါလုံးအားလုံးကကိုပိုင်းတဲ့အချိန်ပဲနော်ဆိုတော့ကိုအချိန်တွေကိုကိုတိုင်းအကောင်းဆုံးစီမံခန့်ခွဲအချိန်စီမံခန့်ခွဲတာကိုဘဝကိုစီမံခန့်ခွဲတာပဲအဲ့ဒီတော့စဉ်းစားကြည့်ကြည့်ပါကောင်းတဲ့အရာလေးတွေထည့်ကြည့်ကြည့်မယ်ဒါမှမဟုတ်လဲတနေ့တာလှုပ်ရမယ့်အချက်လေးတွေကိုအခုဒီ live လေးနားထောင်ရင်းနဲ့အတူတူစဉ်းစားဖော်ထုတ်ကြတာဘာလေးတွေပါတင်လဲတနေ့တာလှုပ်ရမယ့်အလုပ်လေးတွေထဲမှာဘယ်အရာလေးတွေပါတင်ဘာလေးတွေလှုပ်ချင်းဖြင့်ကုံဆုံးသွားတင်တယ်လို့ထင်လဲနော်ကိုထင်တာလေးတွေကို comment မှာရေးကြည့်ကြည့်ပါတနေ့တာကိုဘာလေးတွေလှုပ်ချင်းနဲ့နော်ကုံဆုံးနေတယ်လေကုံဆုံးသွားတင်တယ်လေအကြံလဲပေးပါနော်ကိုလုံနေတာလေးရှင်လဲမန့်ပါသို့မဟုတ်ပါတင်တယ်လှုပ်တင်တယ်တနေ့တာပြီးသွားတဲ့ခါမှာဒီအချက်တွေရောလှုပ်တင်ပါတယ်လို့ထင်တာလေးရှင်လဲ comment လေးမှာရေးပေးပါရမယ်နော်လေ့ကျင့်ခန်းလုပ်တယ်မနက်ပိုင်းမှာတရားနာဖြစ်တယ်ဟုတ်ပြီနော်နောက်ဗာလေးတွေရှိနိုင်သေးလေအဲ့ဒါလေးတွေကိုဒီနေ့ပေါ်ထုတ်ရင်းနဲ့ဒါလေးတွေကိုကျွန်တော်တို့နေ့စဉ်ဘဝထဲမှာကိုယ်နဲ့ kait ညီတာလေးတွေကိုလှုပ်ချင်တာလေးတွေရှိမယ်အဲ့ဒါလေးတွေထည့်သွားပြီးတော့ဖြစ်အောင်လုပ်သွားမယ်ဖြစ်အောင်လုပ်သွားမယ်အသိပညာဘုဒ္ဓတာတွေနားထောင်အလုပ်လုပ်တယ်နော်အသိပညာဘုဒ္ဓတာတွေနားထောင်ပြီးတော့အလုပ်လုပ်နေတယ်ဟုတ်ပြီဆိုတော့အသိပညာဘုဒ္ဓတာရကြောင်းနေလှုပ်ချင်းအသိပညာဘုဒ္ဓတာရကြောင်းဆိုတာအများကြီးပဲစာဖတ်တာတွေသင်တန်းတက်တာတွေ YouTube တွေမှာ learning လုပ်တာတွေနားထောင်တာတွေဒီလိုမျိုးတွေစာဖတ်လေ့ကျင့်ခန်းကိုယ်ကိုယ်သေးဖွံ့ဖြိုးတိုးတက်အောင်လုပ်တယ်လေ့ကျင့်ခန်းလည်းလုပ်တယ်စာလည်းဖတ်တယ်စာဖတ်ခြင်းဒီအုံနောက်ကိုလေ့ကျင့်ခန်းလုပ်တယ်ခန္ဓာကိုယ်ခန္ဓာလေ့ကျင့်ခန်းလုပ်တယ်အုံနောက်လည်းလေ့ကျင့်တယ်ခန္ဓာကိုယ်လည်းလေ့ကျင့်နော်ဒါတွေကနေ့စဉ်ထည့်သွားမယ့်အရာပြီးရင်ကျွန်တော်တို့ဘုံထုတ်ကြည့်အဲ့ဒါဆိုရင်အခုရေးသလောက်ပေါ့နော်အခုဒီမှာစာဖတ်တာတော့လေ့ကျင့်ခန်းလုပ်တာတော့တရားနာတာပြီးတော့ဘာရှိသေးလဲနောက်ဘာလေးတွေရှိသေးလဲအသိပညာရအောင်လုပ်တာတော့အလုပ်လုပ်တာတော့သင်ယူတာတော့အဲ့ဒါလေးတွေမှတ်ထားအခုစဉ်းစားကြည့်လိုက်တနေ့တာမှာအချိုးရှိရှိဖြတ်သန်းကုံဆုံးဖို့လုပ်ရံဆိုတဲ့အချက်လေးတွေကတိတ်မရှိပါဘူးလက်ချိုးရည်ကြည့်လို့ရပြင်နိုင်လက်ဆယ်ချောင်းတော့ပြည့်ချင်မှပြည့်လုပ်သင်လုပ်ထိုက်တာတိတ်မများဘူးအခုတော့မှ၅ချက်လောက်ပဲရှိသေးတယ်။နောက်ဘာတွေပါနိုင်သေးလဲ။ဘာတွေထည့်လို့ရသေးလဲ။အကျိုးရှိတာတွေနေ့စဉ်လုပ်သွားရင်အကျိုးရှိတဲ့ရက်ဖြစ်လာ။အ
ချိုးရှိတာနေ့စဉ်လှုပ်သွားရင်အချိုးရှိတဲ့တပတ်ဖြစ်လာအချိုးရှိတဲ့အပတ်တွေ၄ခါလောက်ဖြစ်ရင်အချိုးရှိတဲ့လဖြစ်လာအချိုးရှိတဲ့လတွေ၁၂ခါလောက်ပေါင်းလိုက်ရင်အချိုးရှိတဲ့တနှစ်ဖြစ်လာအချိုးရှိတဲ့နှစ်တွေနှစ်တွေဖြတ်သန်းသွားတာအချိုးရှိတဲ့ဘဝကြီးပဲဘဝဆိုတာနှစ်ပဲအပိုင်းခြားပဲအချိန်ပဲဒါကြောင့်အဲ့ဒီအချက်လက်လေးတွေထည့်ဆိုတော့ဒီနေ့ဒါမှာเนาะကျွန်တော်တို့ကကုသိုလ်ပညာဥစ္စာကျမ်းမာရေးနဲ့ဘုံတကူဆိုတဲ့၅မျိုးဒါကျွန်တော်ပြောခဲ့ဘူးမမီလာအဲ့ငါးမျိုးရဲ့အောက်မှာအများကြီးပါသွားလိမ့်စဉ်းစားကြည့်ကြည့်အခုခုနကပြောတဲ့ကုသိုလ်ပညာဥပမာတရားနာတယ်လို့ဆွန့်ချက်တယ်လို့ဆွန့်လောင်းတယ်လို့ဆိုတာကုသိုလ်ရဲ့အောက်မှာပါတဲ့အရာတွေနော်ပညာဆိုတာခုနကပြောတာစာဖတ်တယ်လို့ YouTube နားထောင်တယ်လို့ဟုတ်တယ်မလားနော်သင်တန်းတက်တယ်လို့ဗီဒီယိုတွေပြန်ကြည့်တယ်လို့ဆိုတာပညာရဲ့အောက်မှာပါသွားပြီကုသိုလ်ပညာဥစ္စာအလုပ်လုပ်တယ်လို့ပတ်စံရှာတယ်လို့ဈေးရောင်းတယ်လို့ဆိုတာဥစ္စာရရာကြောင်းရဲ့အောက်မှာပါသွားပြီcategory တွေစုလိုက်ရင်ဒီဟာပဲနောက်တစ်ခုကလေ့ကျင့်ခန်းလုပ်တယ်ဆိုတော့ကျမ်းမာရေးအောက်မှာပါသွားပြီအဲ့ချိန်မမှန်အိတ်တယ်အိတ်ချိန်အောင်တန်ဖိုးထားတယ်เนาะစားချိန်မမှန်စားတယ်လေ့ကျင့်ခန်းလုပ်တယ်ဒါတွေကကျမ်းမာခြင်းအောက်မှာပါသွားပြီလမ်းလျှောက်ထွက်တယ်တို့စပိန်စီးတယ်တို့တောင်တောင်နေ့စဉ်လုပ်တာတွေမတူเนาะနောက်တစ်ခုကဖုံးတကူဆိုတာမိမိရဲ့ဖုံးတကူအရှင်ဝါဩဇာကြီးမားရာကြီးမားကြောင်းလှုပ်ဆောင်ခြင်းဖုံးတကူဆိုတာမိမိရဲ့တကူဩဇာပါဝါပဲဒီတကူဩဇာပါဝါဘယ်အချိန်မှကြီးမားလာတယ်ဘယ်အချိန်မှဖြစ်လာတယ်နော်ဖုံးတကူဆိုတာလူတယောက်ရဲ့ဖုံးကံဆိုတော့ကောင်းသောအရာတွေကောင်းသောအမှုတွေကောင်းလူသားတွေကိုကောင်းကျိုးပြုခြင်းတွေပေါ်မှာဖုံးတကူဆိုတာရှိဖုံးတကူရှိတဲ့သူတွေစဉ်းစားကြည့်ကြည့်ဘာလုပ်ရင်ဖုံးတကူတွေကြီးမားလာဖုံးတကူဩဇာအရှင်ဝါကြီးမားလာပါလို့ရင်ဖုံးတကူဩဇာအရှင်ဟောလုံးဝနဲပါရော့ပါသွားတယ်အဓိကကိုယ့်ရဲ့အကျင့်တို့ဇရိတ်တကိုကျင့်တရားတိတ်ခါတို့ဒါတွေကလူတယောက်ရဲ့ဖုံးတကူတွေကိုကြီးမားစေသောအရာတွေပဲဟုတ်လားမဟုတ်လားအသိပညာကြီးမားတယ်နော်အဓိကလူစေကိုအကျိုးပြုတယ်လူသားကောင်းကျိုးလုပ်ပရဟိတလုပ်တယ်အများကောင်းကျိုးလောကကောင်းကျိုးဘာသာတာနာကောင်းကျိုးလူသားတွေရဲ့ကောင်းကျိုးပြည်သူလူထုကောင်းကျိုးအများကောင်းကျိုးလုပ်တဲ့သူတွေကသူ့ရဲ့လှုပ်တဲ့လောက်အထိုက်အလျောက်ဖုံးတကူကြီးမားလာရေတောက်တယ်ဆိုတာလည်းပါရေတောက်တယ်ဆိုတာကျမ်းမာရေးအောင်ဒါဆိုအဲ့ဒီ၅မျိုးเนาะကုသိုလ်ပညာဥစ္စာကျမ်းမာရေးနဲ့ဖုံးတကူကုသိုလ်ပညာဥစ္စာကျမ်းမာရေးနဲ့ဖုံးတကူပါသလားတနေ့တာမှာပါသလားမဟုတ်တပတ်အတွင်းမှာတစ်လအတွင်းမှာငါဒါတွေလှုပ်ဖြစ်သလားကုသိုလ်ရေးလှုပ်ဖြစ်လားပညာရေးလှုပ်ဖြစ်လားအလုတ်လုတ်ဖြစ်လာစီးပွားရေးပေါ့ဥစ္စာဆိုတာစီးပွားရေးပဲလေမိမိရဲ့စီးပွားဒနာဥစ္စာတိဆောက်ခြင်းဆိုတော့ကုသိုလ်ရေးဆိုတာဘာသာရေးပေါ့ပညာရေးဆိုတာမိမိရဲ့အသိပညာပိုးသူတာပညာရေးနော်စီးပွားရေးဆိုတာဥစ္စာကျမ်းမာရေးဟောကျမ်းမာရေးဆိုတာကိုယ့်ရဲ့ကျမ်းမာရေးငါးမျိုးနော်နောက်တစ်ခုကဘာလဲမိမိရဲ့ဖုံးတကူဩဇာဆိုတော့အများအကျိုးပြုလုပ်ရေးလူမှုရေးပေါ့တာရေးနာရေးလူမှုရေးကောင်းကျိုးပြုခြင်းဆိုတော့ဒီ၅မျိုးကိုပြန်တွက်ကြည့်မယ်စဉ်းစားကြည့်မယ်ဆိုရင်ကုသိုလ်ပညာဥစ္စာကျမ်းမာရေးဖုံးတကူဒါကိုကျွန်တော်တို့ကြည့်မယ်ဆိုရင်ဘာသာရေးပညာရေးဟုတ်ပြီနော်ပြီးတော့စီးပွားရေးကျမ်းမာရေးနဲ့နောက်ပြီးတော့လူမှုရေးအရေး၅ခုစဉ်းစားကြည့်ဒါပဲဒီအချက်တွေဘောင်နေတဲ့မှာပဲဒီအမိတ်ဆွေတွေအများကြီးပြောနော်ဘာလို့တင်နေဘာလို့တင်နေစာဖတ်တင်နေလမ်းလျှောက်တင်နေတနေ့တာမှာလေ့ကျင့်ခန်းလုပ်တဲ့နဲ့တနေ့တာမှာเนาะဟိုဖျားတရားလုပ်တဲ့တရားထိုင်တဲ့စွန့်လောင်းတဲ့အလုပ်စရာတွေအများကြီးပဲဒါပေမဲ့အဲ့ဒါတွေကိုတူရာသူ့ဆံရလေးတွေမှာစုလိုက်မယ်ဆိုရင်အဲ့ဒီ၅မျိုးအောက်မှာရောက်သွားတယ်အဲ့ဒီ၅မျိုးအောက်မှာကုသိုလ်အောက်မှာရောက်သွားတယ်ပညာအောက်မှာရောက်သွားတယ်เนาะဥစ္စာဆိုတဲ့စီးပွားရေးအောက်မှာရောက်သွားတယ်ကျန်းမာရေးအောက်မှာပါသွားတယ်လူမှုရေးအောက်မှာပါသွားလူမှုရေးဆိုတာလူမှုရေးမှာကောင်းကျိုးပြုတာပြဖုံးတကူဩဇာကြီးမားတယ်ဆိုနော်လူတွေအတွက်အလုတ်လုတ်တဲ့သူကဖုံးတကူကြီးမားလာပဲဖုံးကံကြီးမားလာတနည်းအားဖြင့်ဩဇာအရှင်ဟွာကြီးမားလာပဲလူချစ်လူခင်တွေများလာပဲဒါကြောင့်ကိုကျိုးအတွက်လုတ်တယ်ကိုအတွက်ကိုလုတ်တယ်သူများဘာဖြစ်ဖြစ်သူများအကျိုးကိုမကြည့်ဘူးကိုအကျိုးပဲကြည့်တယ်ဆိုရင်အဲ့ဒီသူဖုံးကံဘယ်လိုရှိမလဲဖုံးတကူမကြည့်မှဘယ်သူမှလည်းမလေးစားဘူး respect မရှိဘူးဘယ်သူမှလည်းသူ့ကိုနော်မချစ်ခင်ဘူးမနစ်သက်ဘူးအဖြစ်လို့လဲဆိုလူသားကောင်းကျိုးပြုမဲ့အစားလူသားတွေဒုက္ခပေးလူသားတွေကိုပျက်စီးရပျက်စီးချောင်းနေလို့
လောကကြီးကိုစိုးကြိုးတွေပေးနေတယ်သူလူတိုင်းမုန်းတယ်လူတကာမုန်းတယ်ကြည့်မရဘူးဟုတ်လားမဟုတ်ဘူးလားဒါကျွန်တော်တို့အပြင်မှာကြားနေကြတွေ့နေကြဒါတွေအားလုံးသိပြီးသားပဲနော်ဆိုတော့အဲ့ငါးမျိုးကိုစိတ်ထဲမှာထည့်တာကုသိုလ်ပညာဥစ္စာကျမ်းမာရေးနဲ့ဘုံတကူနော်ဒါတနေ့တာမှာအဲ့ဒါတွေပါဒါကြောင့်မိမိရဲ့တနေ့တာကိုစီမံဖို့ငါဘာတွေလှုပ်တင်တယ်လဲလို့ထည့်တဲ့အခါမှာအဲ့ဒီငါးမျိုးအောက်ထဲမှာပါလာလိမ့်မယ်အဲ့တော့ကိုဘာတွေပါနေတယ်လဲအခုနေ့စဉ်လှုပ်တဲ့ထဲမှာဘယ်အချက်တွေပါနေတယ်လဲမပါသေးတဲ့အချက်တွေဘာတွေရှိတယ်လဲရအောင်ထည့်ဖို့လို့အဲ့တော့ဘယ်အချက်လေးတွေပါတဲ့နေဆိုတာကိုယ့်အကိုစဉ်းစားကြည့်ကြည့်ပါကုသိုလ်အောက်မှာဘယ်အချက်တွေပါတဲ့လဲပညာအောက်မှာဘယ်အချက်တွေပါတဲ့လဲဥစ္စာပစ္စည်းဥစ္စာနော်တိုးပွားရတိုးပွားကြောင်းရရရကြောင်းအတွက်ဘယ်အချက်တွေပါတဲ့အဲ့ဒါလေးတွေကိုစဉ်းစားကျမ်းမာရေးအတွက်ငါဘာလုပ်တင်တယ်လဲဘယ်အချက်တွေပါတဲ့လူတွေကိုကူညီဖို့ဘာလုပ်မလဲလူတွေကိုအကျိုးပြုဖို့ဘာလုပ်မလဲအဲ့ဒါဆိုရင်ဒါအင်စာတစ်ခုပဲကိုယ့်ကို list လုပ်ကြည့်ကြည့်အဲ့တော့တနေ့ပြီးသွားတဲ့အခါမှာအဲ့ဒီ၅မျိုးစလုံးတော့၎င်း၅မျိုးတည်းရတစ်ခုမဟုတ်တစ်ခုတော့၎င်းလုပ်ဖြစ်ရမယ်အဲ့လိုလုပ်ဖြစ်မှအဲ့ဒီတရတာဟာအကျိုးရှိတယ်တနေ့တားရအကျိုးရှိခြင်းမရှိခြင်းအချိန်တစ်ခုရဲ့အကျိုးရှိခြင်းမရှိခြင်းကိုဒီ၅မျိုးနဲ့တိုင်းတယ်ဒါဟာပေတံ၅ချောင်းဖြစ်တယ်။ဘာပေတံ၅ချောင်းလဲ။မိမိတနေ့တားအကျိုးရှိမရှိဒီအချက်တွေနဲ့တိုင်း။ကုသိုလ်ရနေလား၊ပညာရနေလား၊ဥစ္စာရနေလား၊ကျမ်းမာရေးအတွက်ဘာတွေလုပ်တယ်လဲ။လူသားအကောင်းကျိုးအများကောင်းကျိုးအတွက်ဘာလုပ်တယ်လဲ။အဲ့ဒီပေတံနဲ့တိုင်း။စဉ်းစားကြည့်ကုသိုလ်ရဖို့ဘာလုပ်တယ်ဘာမှမလုပ်ဘူး။ပညာရဖို့ကဒီနေ့ဘာလုပ်လဲဘာမှမလုပ်ဖြစ်ဘူး။ဥစ္စာရဖို့အလုပ်ကဘာလုပ်လဲဒီနေ့လည်းဘာမှမလုပ်ဖြစ်ဘူးဒီတိုင်းပြင်းလို့အိမ်နေတာနော်ဘာမှမလုပ်ဖြစ်ဘူးကျမရေးအတွက်ကောကျမရေးအတွက်လည်းဘာမှမလုပ်ဖြစ်ဘူးဟုတ်ပြီနော်နောက်ပြီးတော့လူတွေကိုကူညီလားအများကောင်းကျိုးလောကကောင်းကျိုးအကျိုးဖြစ်ထုံးမှာဘာတွေလုပ်ဖြစ်တယ်အဲ့ဒါလည်းမလုပ်ဖြစ်ဘူးဒါဆိုရင်ကုသိုလ်လည်းမဖြစ်ပညာလည်းမဖြစ်ဥစ္စာလည်းမဖြစ်ကျမရေးအတွက်လည်းမဖြစ်လောကကြီးအတွက်လည်းမဖြစ်ဆိုရင်အလကားပဲတသက်တရတာဘာလုပ်နေရလဲအဲ့ဒါဆိုဘာလုပ်နေရလဲအမမလုပ်ဘူးလားအလုပ်တော့လုပ်တယ်ဘာလုပ်လဲအကုသိုလ်လုပ်တယ်နော်ပညာရရကြောင်မလုပ်ဘူးအကုသိုလ်လုပ်တယ်ဥစ္စာရရကြောင်မလုပ်ဘူးမွဲချောင်းနေလုပ်တယ်ပစ္စည်းဥစ္စာကုံချောင်းနေလုပ်တယ်ဖြုံးနေသုံးနေဒါတွေလုပ်တယ်ကျမ်းမာရေးစုပ်ရဆုပ်ယုတ်ချောင်းနေပဲလုပ်တယ်တောက်တယ်စားတယ်မူးတယ်ယူးတယ်နော်မအိပ်ဘူးစသဖြင့်ပေါ့နော်ကိုယ်ခန္ဓာကိုယ်မကျန်းမာစေတဲ့အလုပ်တွေပဲလုပ်တယ်သွားပြီလူတွေကိုကောင်းကျိုးပြုလားမပြုဘူးဒုက္ခပေးဖို့ပဲစဉ်းစားနေတာလူတွေကိုစိတ်ဆင်းရဲအောင်ပဲလုပ်နေတာဟာအဲ့ဒါဆိုဒီ၅မျိုးနဲ့ဆန့်ကျင်ဘက်ဒါဆိုရင်ဒါလောကကြီးမှာကောင်းကျိုးမပြုတဲ့သူပဲဟုတ်လားမဟုတ်လားစဉ်းစားကြည့်ဒီနေ့အဲ့ပေတံ၅ချောင်းရသွားလိမ့်ဒီနေ့အဲ့အချက်၅ချက်ကိုတိသွားလိမ့်ဒီအချက်၅ချက်နဲ့ကိုယ့်ဘဝကိုစီမံသွားတောက်လျှောက်စီမံသွားဘဝကိုမသိမချင်းအဲ့ဒါလုပ်သွားမသိမချင်းအဲ့ဒါလုပ်သွားဂျမကြီးကလည်းမသိမချင်းထိန်းနေရတာပဲဟုတ်လားမဟုတ်ဘူးကိုအသက်ကြီးလာလေလေပိုဂရုစိုက်ရလေလေပဲကျမ်းမာရေးဆိုတာဘယ်အရွယ်မဆိုလောက်ရမှာပဲတချို့ကနော်ဟိုပညာရှာတဲ့အရွယ်တို့ဥစ္စာရှာတဲ့အရွယ်တို့တရားရှာတဲ့အရွယ်တို့ဒါတွေပြောကြတယ်လေပညာရှာတဲ့အရွယ်ဆိုရင်ဒါပညာကိုပြောတာဥစ္စာရှာတဲ့အရွယ်ဆိုတာအလုပ်လုပ်ဖို့ပြောတယ်တရားရှာတဲ့အရွယ်ဆိုတာကုသိုလ်လုပ်ဖို့ပြောတယ်ဒါပေမဲ့အခုကျွန်တော်တို့မိတ်ဆွေတွေ life and success မိသားစုဝင်တာတိသွားပြီအရွယ်မရွေးဘူးအခုလောက်အခုရအခုလည်းကုသိုလ်လုပ်ပါပဲပညာလည်းလုပ်ပါပဲဥစ္စာလည်းလုပ်ပါနော်အရွယ်တွေတတ်မှတ်မနေနဲ့ငယ်တဲ့အချိန်မှာကုသိုလ်ရှာတာငယ်တဲ့အချိန်မှာပညာရှာတာငယ်တဲ့အချိန်မှာပတ်စံရှာတာငယ်တဲ့အချိန်မှာလည်းကျမ်းမာရေးကိုယူဆိုင်ငယ်တဲ့အချိန်မှာကျမ်းမာရေးကိုယူမဆိုင်အခုတော့ဘာမှမဖြစ်သေးပေမဲ့ကြီးလာရင်ဖြစ်ပြီဒီဒဏ်နေရာစုသွားတာအခုတော့မဖြစ်သေးဘာဖြစ်လို့လဲငယ်သေးလို့ဒါပေမဲ့အဲ့ဒါတွေကတစ်ချိန်ကြာရင်ကိုယ်အသက်ကြီးလာရင်အိုမင်းလာရင်ဒုက္ခပြီးတော့မှာလေနော်တရားရှာတဲ့ဘွဲရပါဟုတ်ပြီတရားရှာတချို့ကမတရားရှာတာမတရားရှာတာနဲ့တရားရှာတာနဲ့တရားရှာတာပိုကောင်းတချို့ကမတရားရှာအဲ့ဒီလိုမျိုးကုသိုလ်လည်းရပညာလည်းရဥစ္စာလည်းရကျမ်းမာရေးလည်းကောင်းလူတွေလည်းကူညီဆိုတော့ business model ပေါ့ business model ပုံစံเนาะကိုယ့်ရဲ့အလုပ်မှာအဲ့ဒါကိုဖန်ပုံဖော်ထားတာเนาะဒါအခုကျွန်တော်ကဘာလုပ်လဲဆိုတော့လူတွေကိုဟောပြောတယ်လို့မျှဝေတယ်လို့အသိပညာပေးတယ်လို့เนาะဒါကဘာလို့တားလဲဆိုတော့ဒါပညာနဲ့သက်ဆိုင်သောလူသားအကျိုးပြုမှုပဲဒီအတွက်ကိုယ်ကလည်းလေ့လာရတယ်ပညာရှာရတယ်စဖတ်ရတယ်ဆိုတော့ပညာလည်းပါတယ်လူသားအကျိုးပြုမှုလည်းပါတယ်เนาะဒီအတွက်ထိုက်တဲ့
ဘုံတကူအရှိန်အဝါလေးတစ်ခုရှိလိမ့်မယ်။ဘာကြောင့်လဲဆိုတော့လူတွေအတွက်ကိုရှေ့ရှုပြီးတော့ဖွံ့ဖြိုးတိုးတက်ရတိုးတက်ကြောင်းအသိပညာများရများကြောင်းတွေစူးစမ်းပြီးတော့လုပ်တယ်။ပညာနဲ့အရင်ခံ။အဲ့ဒါနဲ့စီးပွားရှာတော့ဥစ္စာဆိုတာလည်းဖြစ်တယ်။ဒီအတွက်ကုသိုလ်လည်းရ။နော်ကုသိုလ်လည်းရ။နော်အဲ့တော့ကျမ်းမာရေးရကြတော့ဒါနဲ့တော့မဆန်ဘူး။ဒါမဲ့လည်းကျမ်းမာရေးဆိုတာလည်းပါသွားပါ။ဘာဖြစ်လို့လဲ?အဓိကစိတ်ကျမ်းမာ။ကျမ်းမာရေးမှာ तू ကရုပ်ကျမ်းမာတာယူပဲပြောတာ။စိတ်ကျမ်းမာဘူးဆိုတာလည်းဘာကြောင့်လဲဆိုတော့ကျွန်တော် positive နဲ့ပတ်သက်တာလေးပြောတယ်စိတ်နေစိတ်ထားမှန်ကန်တဲ့အတွေးခေါ်စိတ်ထားတက်ဖို့ဒါတွေပြောတဲ့အခါမှာသူကစိတ်ပူကျမ်းပါလူတစ်ယောက်ကစာအများတန်းရေးတာတွေစာအများတန်းဖတ်တာတွေစကားအများတန်းပြောပြီးတော့ကောင်းသောစကားတွေပေါ့နော်ကောင်းသောစကားတွေအများတန်းပြောတိုးတက်ရတိုးတက်ကြောင်းတွေအများတန်းပြောနေတယ်သူကစိတ်ကျမ်းပါစိတ်ကျမ်းပါအောင်လေလှုပ်ပါဆိုတော့အခုကိုလုံးနေတဲ့အလုပ်ကဒီ၅မျိုးဆိုတဲ့ပေဒဏ်နဲ့တိုင်းကြည့်တဲ့အခါမှာဒါဟာကောင်းမွန်သောအသက်မွေးဝမ်းကြောင်းအလုပ်တစ်ခုပဲဆိုပြီးတော့လက်ခံမိ။ဒါကြောင့်လည်းဒီအလုပ်ကိုဒီဇိုင်းမမတ်လို့ဟုတ်တယ်မလား။ငွေအတွက်တီးတန့်ကြီးပဲမဟုတ်ဘူးလေ။ပညာလည်းပါတယ်၊ကုသိုလ်လည်းပါတယ်၊ဥစ္စာလည်းပါတယ်၊အများကောင်းကျိုးလည်းပါတယ်၊ကျန်းမာရေးအတွက်လည်းပါတယ်။နော်။ဆိုတော့ဒီပေဒဏ်၅ချောင်းရသွားပြီ။ဒီအချက်၅ချက်ကိုတီးသွားပြီဆိုရင်အသုံးချလို့ရပြီ။ဒီနေ့ကစပြီးအသုံးချလို့ရ။မနေ့ပြန်တော့မှဝေးသေးတယ်။မနေ့ပြန်ကြရင်လုံမဲဆိုတာမနေ့ပြန်ဆိုတာကเนาะအဲ့ဒီမနေ့ပြန်အကြောက်ဖို့ကောင်းတယ်။ဘာဖြစ်လို့လဲမနေ့ပြန်မနေ့ပြန်ဆိုတာအများကြီးပဲ။ဆိုတော့ဒီနေ့လုံမယ်ပေါ့။ဒီနေ့သိရင်ဒီနေ့အသုံးချမယ်ဒီနေ့လုံ။ဆိုဒီနေ့ဖြစ်မြောက်အခု live ကြည့်ရင်လည်းနားထောင်ကြည့်ကြည့်။ကုသိုလ်ပညာဥစ္စာကျမ်းမာရေးဘုံတို့ကိုဘာတွေရပြီ။လောလောဆယ်အခုအချိန်လေးမှာတော့ပညာရရကြအောင်ဖြစ်။ပညာရရကြအောင်ဖြစ်။ဒီအချိန်ကတန်ဖိုးရှိတော်တန်ဖိုးရှိတဲ့အချိန်ဖြစ်မဖြစ်ဘာနဲ့တိုင်းမလဲသိသွားပြီ။သူများတွေကိုသွားမေးကြည့်ကြည့်လိုက်။အချိန်ဆိုတာတန်ဖိုးရှိတယ်။အချိန်တိုင်းဟာတန်ဖိုးရှိလားလို့မေးကြည့်ကြည့်။အချိန်တွေဟာတန်ဖိုးရှိတယ်ဆိုတာမှန်တယ်။ဒါပေမဲ့အချိန်တိုင်းဟာတန်ဖိုးရှိနေလား။အချိန်ဆိုတာတန်ဖိုးရှိတာတော့မှန်တယ်နော်။အချိန်တိုင်းတော့တန်ဖိုးရှိချင်မှရှိဘူး။ဘယ်လိုအချိန်တွေဟာတန်ဖိုးရှိပြီးတော့ဘယ်လိုအချိန်တွေဟာတန်ဖိုးမရှိဘူးလဲ။ဘယ်လိုအချိန်တွေဟာတန်ဖိုးမဲ့နေတယ်အဲ့ခုနကပေဒဏ်၅မျိုးနဲ့တိုင်းကြည့်တဲ့အခါမှာအဲ့၅မျိုးနဲ့လွတ်နေတဲ့အချိန်တွေကတန်ဖိုးမရှိဘူး။အလဟတ်သက်ဖြုံးတီးတဲ့အချိန်တစ်ခုဖြစ်သွားတယ်။တန်ဖိုးမဲ့တဲ့အချိန်တစ်ခုဖြစ်သွားတယ်။တန်ဖိုးမရှိတဲ့အချိန်တစ်ခုဖြစ်သွားတယ်။ကုသိုလ်လည်းမရဘူး။အကုသိုလ်တွေဖြစ်။အကုသိုလ်လုံနေတဲ့အချိန်ကတန်ဖိုးမရှိဘူး။အချိန်တွေကတန်ဖိုးရှိပေမဲ့အချိန်တိုင်းတန်ဖိုးမရှိဘူး။ဘာဖြစ်လို့လဲ။အကုသိုလ်လုံနေတဲ့အချိန်။ဟုတ်တယ်မလား။နော်ဒူးစရိုက်တွေလုံနေတဲ့အချိန်တန်ဖိုးမရှိဘူးကိုယ်လည်းမကောင်းဘူးသူများကိုဒုက္ခပေးနေတဲ့အချိန်တန်ဖိုးမရှိဘူးသူများကိုစိတ်ဆင်းရဲအောင်လုံနေတဲ့အချိန်တန်ဖိုးမရှိဘူးသူများကိုနှိပ်စက်နေတဲ့အချိန်တန်ဖိုးမရှိဘူးဟုတ်တယ်မလားနော်အဲ့တော့စီးပွားဥစ္စာမရှာဘူးနဲ့သုံးဖြုံးနေတဲ့အချိန်တွေကတန်ဖိုးမရှိဘူးအချိန်လဲဖြုံးနေငွေလဲဖြုံးနေကုန်နေဒါမျိုးတွေဖြစ်နေပါအဲ့တော့ကိုယ့်အချိန်ကိုသိလာလိမ့်မယ်တိုင်းစရာပေးတာတစ်ခုရတော့နော်ကျမ်းမာရေးအတွက်လည်းဒီလိုမျိုးကြည့်ကျမ်းမာရေးဆိုးရွားဆုတ်ယုတ်နေတဲ့အချိန်တွေဆိုတန်ဖိုးမရှိတော့ရပါမယ်နော်အဲ့ဒါလေးကိုသတိထားပါဆင်ခြင်ပါနော်ဆင်ခြင်ဉာဏ်လေးနဲ့မိမိရဲ့တစ်နေ့တာအချိန်ကိုတန်ဖိုးရှိအောင်ပြုလုပ်ပါဆောင်ရွက်ပါရမယ်နော်အဲ့တော့ time table ဆွဲကြည့်တစ်နေ့တာ plan ကိုဆွဲကြည့်အဲ့ဒီအချက်တွေပါမနေ့ပိုင်းမှာဘာလုပ်မလဲ?နေ့လယ်ပိုင်းဘာလုပ်မလဲ?ညနေပိုင်းဘာလုပ်မလဲ?ညပိုင်းဘာလုပ်မလဲ?ခွဲပြီးတော့ထည့်ကြည့်ကြည့်ခွဲပြီးထည့်ကြည့်ဥမာခုနကပြောတယ်မနေ့ပိုင်းလမ်းလျှောက်တယ်မနေ့ပိုင်းလေ့ကျင့်ခန်းလုပ်တယ်ကျန်းမာရေးအတွက်ပြီးသွားပြီကျန်းမာရေးအတွက်အမှတ်ချက်ပြီးသွားပြီနော်ပြန်လာတဲ့အခါမှာစာဖတ်တယ်နေ့လယ်ပိုင်းဒီမှာစာဖတ်တယ်သို့မဟုတ်ညနေပိုင်းဒီမှာစာဖတ်တယ်သင်တန်းလေးတက်တယ် learning လုပ်တယ်ပညာအတွက်ရသွားပြီဟုတ်တယ်မနေ့ပိုင်းမှာဖျားလေးရှိကိုးတဲ့ညဘက်မှာတရားလေးထိုင်နေဒါမှမဟုတ်တရားနာတယ်ဒါမှမဟုတ်လဲဆွန်းလောင်းနေတစ်ခုခုပေါ့ဖျားပန်းကတ်တယ်ကောင်းမှုကုသိုလ်လုပ်တယ်မြည်သည့်ဘာသာဝင်မဆိုကောင်းမှုကုသိုလ်လုပ်လို့ရတယ်ကုသိုလ်ဆိုတာကောင်းမှုပဲကောင်းကျိုးတွေဖြစ်စေတဲ့အရာပဲเนาะလူတန်းနဲ့ဒါနသီလဘာဝနာဆိုတာဒါနဆိုတာသူများကိုပေးကမ်းလှူဒါန်းတာပဲဘယ်သူမဆိုပေးလို့ရတယ်ဗုဒ္ဓဘာသာမှာမဟုတ်ဘူးလေဒါနပြုတယ်လှူတယ်ဆိုတာဘယ်ဘာသာမဆိုပြုလုပ်လို့ရတာသီလဆိုတာလည်းဒီလိုပဲမကောင်းတာမလုပ်တာစောင့်ထိန်းတာအကြမ်းမတောက်ဘူးဖဲမရဘူးဟုတ်တယ်မလိန်စားဘူးကောင်းတဲ့အလုပ်တော့တီလာဖြစ်နေတာနော်
ဘာဝနာဆိုသူများကိုမေတ္တာထိုင်အောင်မေတ္တာဘာဝနာဖြစ်တယ်နော်တရားထိုင်တယ်ဝိပဿနာရှုတယ်စသဖြင့်တစ်ခုမဟုတ်တစ်ခုပေါ့တမထဘာဝနာဝိပဿနာဘာဝနာမေတ္တာဘာဝနာဘာဝနာဆိုတာပွားများခြင်းပဲကုသိုလ်တွေကိုပြန်လဲတွေးတာလေဒါတွေလည်းပါဆိုတော့အဲ့ဒါတွေကကုသိုလ်တွေပဲနော်ဟုတ်တယ်မလားပြီးရင်ကိုယ့်ရဲ့လူတွေကူညီမယ်နောက်ဆုံးမိသားစုထဲမှာကိုယ်ကကူညီမယ်ရတာပဲညီပါကကူညီတယ်မိသားစုထဲမှာကူညီတယ်အလုပ်ခွင်မှာကူညီတယ်ကိုယ်နဲ့နီးတဲ့တငယ်ချင်းတွေကိုကူညီတယ်ဆိုတော့အဲ့လိုမျိုးကူညီမှုတွေကမိမိကိုပို့ပြီးတော့မြင့်မားစေတယ်တိုးတက်စေတယ်ဖွံ့ဖြိုးစေဘုန်းတော်ကိုကြီးမားခြင်းယင်းเนาะလူသားတွေကိုမေတ္တာစေတနာကြီးမားစွာနဲ့ကူညီပံ့ပိုးကြည့်ကြည့်ပါမိမိဘုန်းတော်ကိုအရှင်ဟောတက်လာမယ်ဆိုတာကိုသိရလို့မေတ္တာအခြေခံတဲ့စိတ်နဲ့ကူညီကြည့်ကြည့်အဲ့ဒါဘုန်းတော်ကိုကြီးမားတာစန့်ကျင်ဘက်လို့ကြည့်ကြည့်မေတ္တာကိုအခြေခံတဲ့မေတ္တာရဲ့စန့်ကျင်ဘက်ကဒေါသဖြစ်တယ်ဒေါသကိုယင်ထဲမှာထည့်ပြီးတော့လူတွေကိုဒုက္ခလိုက်ပေးကြည့်ကြည့်အဲ့ဒီနေရာစကြီးဖုံးကန်နေတော့တာဖုံးကန်နေတော့တာနော်အဲ့တော့ဘုံကံနေနေဆိုတာဟိုထမိန်အောက်ဖြတ်ကူဖြတ်လို့လည်းမဟုတ်ဘူးဘုံကံတချို့ကနော်ဟိုဟာလုံးရင်ဖုံးနေတယ်ဒီဟာလုံးရင်ဖုံးနေတယ်နော်အဲ့တော့ဘရားလုံးလို့ဟိုဟာလုံးလို့ဒီဟာလုံးလို့လူတွေလိုက်ဒုက္ခပေးနေဖုံးနေတာပဲဘုံတကူမရှိဘူးကောင်းသောအလုတ်လုတ်ခြင်းဟာဘုံတကူပဲတချို့တွေပြောတယ်လေလူတယောက်ရဲ့ဖုံးတကူဆိုတာအလုတ်ပဲဒီလိုမျိုးပြောအလုတ်ဆိုတာကံပဲလေသူကံပဲကံမြင့်ဖုံးမြင့်ဖုံးကံမြင့်တာဖုံးကံလို့ပြောတာကံဆိုတာအလုတ်ပဲအဲကြောင့်လူတယောက်ရဲ့ဖုံးတကိုးဟာအလုတ်ပဲအလုတ်လုတ်တဲ့သူဟာဖုံးတကိုးရှိဒါပေမဲ့ဘာအလုတ်လဲကောင်းတဲ့အလုတ်တွေပြောတာဆိုးတဲ့အလုတ်တွေလုတ်တဲ့သူဟာဘယ်လိုဖုံးတကိုးရှိမှာဟုတ်လားမဟုတ်ဘူးလားအဲ့မကောင်းတဲ့အလုတ်ကိုလုတ်ပါများတဲ့အခါမှာသူ့ရဲ့ဖုံးကံကပြအကုသိုလ်တွေများလာစုလာမကောင်းတာတွေလုတ်တာတွေများပြီးစုလာတဲ့အခါမှာသူ့မှာအရှိန်အဝါဖုန်တကူကိုយ៉ាងကိုဝါးရီရော့နေလာဖုန်တကူမရှိဩဇာမရှိလူချစ်လူခင်မများဘူးလူမုန်းများဒီလိုတွေဖြစ်တယ်အဲ့တော့ဒီနေ့ကတကယ်ဘဝမှာအတိတ်ပဲရှိစွာတန်ဖိုးရှိစွာဖြတ်သန်းနေထိုင်ခြင်းအချက်တွေဖြစ်တယ်ဒီအချက်တွေနဲ့သွားကြည့်အရန်ဘဝနေလို့ကောင်းတယ်ကိုယ်ကအတိတ်ပဲရှိရလို့ထင်တယ်ဟုတ်တယ်နော်ပြီးတော့ကိုယ်မှာ checklist လေးရှိကုသိုလ်ရလားပညာရလားဥစ္စာရလားကို check လုပ်ကြည့် check လုပ်ကြည့်ရပါမယ်နော်အဲ့ဒါလေးတွေပေါအောင်လို့ကုသိုလ်တရားတွေကြီးမားလားပညာတွေကြီးမားလားဥစ္စာတွေကြီးမားလားငွေတုပ်ကြီးတွေနော်စီးပွားဥစ္စာတွေမြင့်မားလားကျမ်းမာရေးတွေကောင်းတဲ့ထက်ကောင်းပြီးတော့ဟောလူတိုင်းရချစ်ခင်လေးစားအားကြမျက်နှိုးရတဲ့ဘုန်းတော်ကိုကြီးမားသောသူတွေဖြစ်လာလောက်ဝမှာအဲ့ဒီ၅မျိုးကိုဇက်တိုက်ဇက်တိုက်ဇက်တိုက်လှုပ်သွားနေတိုင်းနေတိုင်းနေတိုင်းလှုပ်သွားနေတိုင်းလှုပ်သွားနေတိုင်းဆန်းစစ်လာတိုင်းဆန်းစစ်ဟုတ်မဟုတ်စဉ်းစားကြည့်ကြည့်နော်ဒါကျွန်တော်ပြောတာဟုတ်ပဲမျက်စိမှိတ်ပြီးလက်ခံခိုင်းတာမဟုတ်ကိုယ့်ရဲ့အသိဉာဏ်နဲ့ဟုတ်လားမဟုတ်လားဆန်းစစ်ကြည့်ကြည့်ဟုတ်တယ်ဆိုရင်ဒါလုတ်ကိုလုတ်အောင်အရာဖြစ်တယ်နော်ဒါဆိုရင်ဘဝကအေးအေးချမ်းချမ်းအေးအေးဆေးဆေးနဲ့ဘဝတစ်ခုကိုအတိတ်ပဲရှိစွာလူဖြစ်ကြိုးနှက်စွာကုံဆုံးလို့ရနေတိုင်း၅မျိုးပေါအောင်လုပ်ပါမယ်ဂတိတံချပြီးလုပ်ပါနော်နေတိုင်းဒီ၅မျိုးဖြစ်အောင်လုပ်နေတိုင်း၅မျိုးဆိုပေမဲ့၅မျိုးလုံးမဟုတ်ရင်တောင်မှနော်တစ်ခုမဟုတ်တစ်ခုတော့ပါအောင်အဲ့တော့ကဗျာလင်္ကာကြီးတစ်ခုရှိဆရာတော်ကြီးဆက်ထားတယ်နော်အာကဗျာလင်္ကာကြီးရှိတယ်နော်အဲ့ဒါကဘာလဲဆိုလို့ရှင်ကုသိုလ်ဥစ္စာကြံခန့်တာ၍ပညာတကူတစ်မျိုးမျိုးမှအကျိုးမထွက်ထိုနေ့အတွက်တတ်တတ်ဝမ်းနေပွဲเนาะဆရာတော်ရှင်စနကဘိဝင်တเนาะတောင်မြို့ဆရာတော်ကြီးဆရာတော်ရှင်စနကဘိဝင်တကြားမှုမှာเนาะဆိုတော့ဒီဆရာတော်ကြီးကဒီကဗျာလင်္ကာလေးနဲ့ပြောတာကုသိုလ်ဥစ္စာကျန်းခန့်တာယူကုသိုလ်ဆိုတာခုနကုသိုလ်ပညာကျန်းခန့်တာယူဆိုတာဂျမ်းမာကြီးကောင်းတာကျန်းခန့်တာလို့မှာပါစေဆိုတာဒါဂျမ်းမာကြီးကုသိုလ်ဥစ္စာကျန်းခန့်တာယူปัญญาตะโกปัญญาแลป่าตะโกแลป่าปัญญาဆိုတာปัญญาตะโกဆိုတာခုနကပြောတဲ့ဖုံးตะโกကိုပြောတာเนาะအဲ့တော့ကုသိုလ်ဥစ္စာจ้างခန့်ตา၍ปัญญาตะโกတမျိုးမျိုးမှအကျိုးမထွက်ထိုနေ့အတွက်တက်တက်ဝမ်းနေပွဲအဲ့ဒီ၅မျိုးလုံးတနေ့တာကုံသွားလို့တစ်ခုမှအကျိုးမထွက်ရင်เนาะတစ်ခုမှမလုံရင်
တမျိုးမျိုးမှမလုံရင်အဲ့ဒီနေရာဝန်းနေစရာကောင်းတဲ့နေနော်အကျိုးရုပ်သွားတဲ့နေတံပိုးမဲ့တဲ့နေတနေဖြစ်သွားတယ်တံပိုးမရှိတဲ့နေတနေဖြစ်သွားတယ်တက်တက်ဝန်းနေပွဲအလကားတက်တက်ဝန်းနေစရာကောင်းတဲ့အလကားနေတနေပဲမှတ်ထားမယ်နော်ဟုတ်တယ်မလားကုသိုလ်ဥစ္စာကြံခန့်တာ၍ပညာတကူတမျိုးမျိုးမှအကျိုးမထွက်ထုံနေအတွက်တက်တက်ဝန်းနေပွဲဒါဆိုရင်ပြီးသွားပြီ life တခု life and success မှာအများကြီးဘာမှမသိရင်တော့မှကျွန်တော်တို့ကျွန်တော်တို့နေ့စဉ်ဘာလုပ်ရမလဲလမ်းပြောင်းနေစရာမလိုလမ်းပြောင်းနေတဲ့သူဆိုတာဘာလုပ်ရမှမသိဘူးဟိုဘက်လောက်ရလို့မလို့ဒီရဘက်လောက်ရလို့မလို့ငါတော့လမ်းနေပြောင်းနေပြီဟိုဘာကြီးမှငါဘာလုပ်ရမလဲဘာလုပ်ရမှမသိရင်ကုသိုလ်ရအောင်လို့ပညာရအောင်လို့ဥစ္စာရအောင်လို့ကျမ်းမာရေးကောင်းအောင်လို့လူတွေကိုလိုက်ကူညီဒါပဲလူသားကောင်းကျိုးလို့လောကကောင်းကျိုးလို့နော်ကဘာပေါ်မှာရှိတဲ့เนาะလူတိုင်းလေးစားမျက်နှာရတဲ့ခေါင်းဆောင်ကြီးတွေပုပ်ကိုကြီးတွေကဘာကြီးအတွက်အချိုးပြူသွားတယ်လောကကြီးအတွက်အချိုးပြူသွားတယ်လူတွေအတွက်ကောင်းကျိုးဖြစ်ထွန်းအောင်လုပ်တဲ့သူတွေကလူသားတည်သွားပြီမဲ့သူတို့ရဲ့ဖုံးတကိုးအရှိန်အဝါနာမည်ဟာမသိဘူးကြံခဲ့တဘောပေါက်မယ်เนาะအားလုံးအတွက်အလုပ်လုပ်သွားတဲ့သူတွေဆိုဒီလိုပဲဟုတ်တယ်အဲ့နေတိုင်းတက်သွားပြီနော်ဒါဘဝနေနီးပဲဒါဘဝနေနီးပဲအခုလိုဗီဒီယိုလေးတွေကိုအမြဲအားပေးခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ YouTube Channel လေးကို Subscribe လုပ်ထားဖို့အတွက်ဖိတ်ခေါ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်